ကျွန်တော်တို့ list နဲ့ပတ်သက်ပြီး session ရအောင်เนาะဒီတစ်ခါ list ကိုကျွန်တော်ရေးရမှာနည်းနည်းများရတဲ့တခါတည်း copy ကူးပြီးတော့ rate သင်တန်းသားတွေရှင်းပြလို့ပေါ့เนาะဟုတ်ပြီဒီအောက်ကကောင်လေးအရင်ဆုံး comment ပေးလာအောင်ဒီပထမဆုံးကျွန်တော်တွေ့ရမှာ a ဆိုပြီးတော့ value နဲ့အဲ့ဒါမှာအတီး value 3ခုထည့်ထားတယ်အဲ့ဒါမှာပြီးတော့ a.append ဆိုပြီးတော့ kiwi လောက်လိုက်တယ် kiwi ဆိုပြီးတော့ print a လောက်လိုက်တယ်အဲ့တော့ဘာဖြစ်သွားမလဲဆိုရင်append ဆိုတော့ထပ်ထည့်လိုက်တာပေါ့နော်သူထဲမှာ override ထပ်လုပ်လိုက်တာပေါ့နော် sorry နော် append ထပ်လုပ်လိုက်တာမူရင်းရှိတာကဒီ value 3ခုရှိတယ်အဲ့ထဲမှာ kiwi ဆိုရဲအတီးတစ်တီးကိုထပ်ထည့်လိုက်တယ်အဲ့တော့ append ဆိုတဲ့ keyword လေးကိုအသုံးပြုရနော်ဒါလေးမှတ်ထားပေးပါဟုတ်ပြီနောက်တစ်ခုဆက်သွားအောင်နောက်တစ်ခုကဒါအခုမှ b ဆိုပြီးတော့အတီး3တီးထပ်ထည့်ထားတယ်အဲ့ဒါမှာ insert 1 kiwi ဆိုပြီးတော့လုပ်လိုက်တယ်အဲ့တော့ကြည့်အောင် insert ဆိုအစားသွင်းမှာဘယ်နေရာမှာအစားသွင်းမှာတစ်နေရာမှာ kiwi ကိုအစားသွင်းမယ်ဆိုတဲ့သဘောเนาะအဲ့တော့0 1ဆိုတဲ့နေရာမှာ kiwi ဝင်သွားတယ်เนาะ insert ဆိုတဲ့ value ကိုအဲ့လိုသုံးတယ်เนาะလိုက်ရေးထားပါเนาะဒါလေးဟုတ်ပြီကျွန်တော်တို့နောက်တစ်ခုဆက်သွားအောင်เนาะဒါလွယ်လွယ်လေးပဲเนาะဘာမှအခက်ကြီးမလားသေးဘူး project လုပ်တဲ့ဘိုင်းမှာနည်းနည်းစဉ်းစားရလာမှာဟုတ်ပြီဒီမှာအခုကျွန်တော် c ဆိုပြီးတော့ကျွန်တော် value 3ခုထည့်ထားတယ်ထည့်ပြီးတော့ c.remove ဆိုတော့တည့်ရတဲ့အတိုင်းပဲဖယ်ထုတ်မယ်ဘာကိုဖယ်ထုတ်မယ် banana ဟုတ်ပြီเนาะရှင်းနေရမယ်အဲ့တော့ banana ပြောင်းသွားမယ် apple နဲ့ orange ဆိုပြီးတော့ထွက်လာမယ်เนาะဒီ c.remove ဆိုပြီးတော့သုံးပါတယ် c ထဲမှာ .remove format ပုံစံမျိုးပေါ့เนาะအဲ့လိုပုံစံမျိုးပေါ့ဟုတ်ပြီဆိုတော့ဆက်သွားအောင်ဟုတ်ပြီ d ဒီမှာကျတော့ဘယ်လိုမျိုးလဲဆိုရင် pop remove less item တဲ့เนาะသူက pop ဆိုတာဒီနောက်ဆုံးvalue ကို item ကို remove လုပ်တာပဲ pop เนาะအဲ့တော့ run ကြည့်လိုက်ပဲအဲ့တော့သူလည်းတူတူပဲ banana ကိုနောက်ဆုံး value ကို pop လုပ်လိုက်တာပေါ့เนาะဟုတ်ပြီကျွန်တော်တို့ဒီမှာထည့်ကြည့်အောင် apple ဆိုပြီးထည့်ကြည့်အောင်ဘာဖြစ်လဲပေါ့နော်ဒါဆို error တက်တယ်เนาะဟုတ်ပြီเนาะအဲ့လိုသုံးလေးရှိရเนาะအဲ့တော့ pop ဆိုတာနောက်ဆုံး item ကို remove လုပ်ပြတာเนาะဟုတ်ပြီဆက်သွားအောင်ဒီမှာဘယ်လိုမျိုးလဲဒီမှာဆိုလဲ value 3ခုပေးထားတယ် del ဆိုတာတူတူပဲဖြတ်လိုက်တာပေါ့เนาะ delete ဆိုတဲ့အတူကောင်လေးကိုသုံးထားတာ de ရဲ့ keyword လေးပေါ့เนาะအဲ့တော့0နေရာမှာရှိတဲ့ကောင်ကို delete လုပ်မယ်အဲ့တော့ apple ပြောင်းရမယ် orange နဲ့ banana ထွက်လာမယ်ဟုတ်ပြီဆက်သွားမယ်ဒါလွယ်လွယ်လေးပဲเนาะအဲ့တော့ဒီမှာsorry clear ဆိုတော့လေတည့်ရတိုင်းပဲဒီ f clear ဆိုတော့ဒီထဲက value တွေအကုန်ပြောင်းသွားမယ်ဆိုတဲ့သဘောပေါ့เนาะ clear လုပ်လိုက်တော့ဒီမှာဘာမှမရှိတော့တွေ့လားเนาะဘာမှမရှိတော့ဘူး clear ဆိုတာဒီထဲက value တွေကိုအကုန်လုံးရှင်းထုတ်ပလိုက်တာเนาะဒါလေးလည်းမှတ်ထားเนาะရေးကြည့်ဟုတ်ပြီဒီမှာ session ပဲဒါကတော့ copy လုပ်လိုက်တာဒါဘယ်လိုမျိုးလဲဆိုတော့ g ဆိုပြီးတော့ကျွန်တော်တို့ value တစ်ခုပေးထားတယ်အဲ့တော့ x equal to g.copy ဆိုတာကျွန်တော်အရှိမprogramming logic မှာပြောခဲ့ရเนาะဒါညီမျှတာမဟုတ်ဒီ x ဆိုတဲ့ value တွေကိုဒီ g တန်ဖိုးတွေထည့်ပလိုက်တာเนาะအဲ့တော့ဒီတိုင်းသွားထည့်မယ်ဆိုရင် error ဒီတိုင်းလေးသွားထည့်လို့ရတယ်ဟုတ်လားเนาะဒီ .copy တောင်လုံးစရာမလိုဘူး x equal to g လို့ဆိုပြီးတော့ကျွန်တော် x print x ဆိုပြီးတော့ကျွန်တော်တို့ဒီလို value တွေထွက်အောင်လုပ်လို့ရတယ်ပြီးတော့ copy ဆိုတဲ့ keyword လည်းသုံးပေးလို့ရတယ်ဒါအတူတူပဲပေါ့နော်ဟုတ်ပြီနော်ဒါလွယ်လွယ်လေးပဲ x ဆိုပြီးတော့ကျွန်တော်တို့ဒီအောက်မှာ print g မလုပ်တော့ဘဲနဲ့ print x ဆိုပြီးတော့ဒီ value တွေထည့်လိုက်တာဆိုတော့ x နဲ့ဖော်ပြလို့ရပါပေါ့နော်ဟုတ်ပြီကျွန်တော်နောက်ဆုံးအကြောင်းဘယ်လိုမျိုးလဲဆိုရင်ကျွန်တော် run ကြည့်လိုက်မယ်နော်ဒါတို့လား copy နဲ့အတူတူပဲတဲ့တို့လားအဲ့တော့ h ဆိုပြီးတော့ကျွန်တော်တို့ value တစ်ခုလောက်ထားတယ်ပြီးတော့ y ဆိုပြီးတော့ list h ဆိုပြီးတော့ကျွန်တော်တို့ copy လုပ်လိုက်တယ်ပြီးတော့ print y ဆိုတော့ကျွန်တော်ဒီထဲကို value တွေဝင်လာတယ်ပေါ့နော်ဟုတ်ပြီအားလုံးနားလည်မယ်ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်